ဘယ်လောက်ထိလဲ333ပါမဟုတ်ဟောခရစ်တက်ကတူးဆက်တိကနေတရားတော်ချင်းကိုဆိုလိုပါတယ်ဟောပထမသမာဓိကြီးများတက်ရှင်ထင်ရှားတဲ့ကာလဟောနောက်ဒုတိယခက်ကြတော့တရားတော်ခရစ်တက်ကတရားကနေ333ခရီးရည်ကိုမြင်ဆက်တဲ့ကာလဟုတ်ပြီနော်ဟောမြင်လောက်ပဲရှိမယ်နော်နောက်ပြီးတော့စတုထတဲ့တော်က333ကနေပြီးတော့ဘယ်လောက်ထိလဲ930ဆီအထိဟောတနည်းအဖြစ်ပြောမယ်ဆိုရင်ဖောက်ပြန်တဲ့ကာလပေါ့ဖောက်ပြန်တဲ့ကာလတဲ့တော့အဖြစ်ဖြစ်နေဖောက်ပြန်လာပြီးတော့နောက်ပြီးတော့တင်ငါတစ်ခွန်တော့ပြန်စမက930ဆီကနေပြီးတော့တင်ငါတစ်ခွန်အော်ဒီကိစ္စကဒါလည်းဖောက်ပြန်တဲ့အချိန်ပါပဲအမောင်လုံးတော့ခင်နဲ့ဖောက်ပြန်တဲ့အချိန်နောက်ပြီးတော့ပါတီအတင်းတော်ကပြုပြင်ရေးခက်ဖြစ်ပြီးတော့1519အနေပြီးတော့1890နှစ်အထိသာသနာပြုဆက်နေဆက်လို့တဲ့အချိန်ဖြစ်ပေါ့ဟုတ်ကဲ့ပြုပြင်ရေးခက်ပေါ့ပြုပြင်ရေးနောက်ပြီးတော့1890နှစ်ကနေ1440ကျော်အထိကသာသနာပြုကဲ့ပတနာပြုခဲ့နောက်ပြီးတော့1840နောက်ပိုင်းခရစ်တော်ကြွလာတဲ့အချိန်ခရစ်တော်ကြွလာတဲ့အချိန်ကတော့လော်ဒီအချိန်ဖြစ်ဟုတ်ပြီနော်သူနည်းသူဟောတစ်စိတ်ခုနှစ်ခုခဲမှာလဲတစ်စိတ်ခုနှစ်ခုလေ့လာတဲ့အခါကျရင်ပထမတစ်စိတ်ကဘာလဲမြန်ဖြူအောင်မြင်ခြင်းကထွက်သွားတယ်ဆိုတော့အဲ့ဒါကခရစ်တက်ကရီ30တိကနေအဲ့ဒီတရားကြားမှာရှိတဲ့ဟောအတင်းတော်နဲ့အတူတူပဲဒါကြောင့်မလို့သူတို့ဘာကြောင့်ဖြူလဲဆိုတော့ယုံကြည်ချက်မှာတမန်တော်ကြီးများရဲ့ယုံကြည်ချက်ခရစ်တော်ဆရာနေတောက်လျှောက်ရတယ်ဖြူစင်မှုရှိတယ်နောက်တရဖို့ဆိုတော့အောင်မြင်ခြင်းရတယ်နောက်ပြီးအောင်မြင်မှုလည်းရှိတတ်ကြတယ်ဆိုတော့ဘယ်လောက်ထိအောင်မြင်တော့ဆိုတော့ဒီဟောကျွန်တော်ဟောအဲ့ root a တက္ကရဲ့မတ်တန်အရာကျွန်တော်မှတ်ထားတာတချို့ရှိတယ်တမန်တော်ကြီးများကမတ်တန်28အငယ်1920အရာတင်တုပ်ဒီသွားရွယ်လောကီရရကိုသွားပြီးလူမျိုးတကာတို့ကိုတပိဖြစ်စီလျက်ခမဲတော်သားတော်တန်ဆန်းသောဝိညာဉ်တော်နဲ့ဘပ်တိဇံပြီးကြတော့ငါတွင်တင်တော့အရာတို့ကိုဆောင်းလျှောက်ခြင်းကတွင်တင်ကြတော့နောက်ပြီးတော့တင်တော့နဲ့ငါသူရှိမယ်ဆိုတော့ပေါ်ပြတဲ့အချိန်မှာတမန်တော်များကဟောတွားပြီးတော့တက္ကပါအရရမှာသာသနာပြုတ်ကြတယ်။အန်ဒရူးကဘယ်နေရာတွားလဲဆိုတော့ဥရောပနဲ့ရုရှားမှာရောက်သွားတယ်။အန်ဒရီဘာတလိုမျိုးကဘယ်နေရာရောက်သွားလဲဆိုတော့ချိုင်းနာမှာရောက်သွားတယ်။အာအဲ့ဒီရုတ်တက္ကရဲ့မတ်တန်တယ်။နောက်ပြီးတော့ဂျာကုတ်တယောက်ကစပင်ရောက်သွားတယ်စပင်ဆိုတော့ဦးရောပဒီဘက်ဆုံဆုံနောက်ပြီးတော့နောက်ထပ်ဂျင်တယောက်ရှိသေးတယ်အဲ့ဒါကအာရဗီယာမှာတဲကန်ထရာတယ်ဂျာကုတ်ရောက်တယ်ဂျာကုတ်ရောက်နောက်ပြီးတော့ဂျွန်ကအက်ဖက်ဆပ်စ်မြို့ရောက်သွားတယ်နောက်ပြီးတော့မာကုကတော့အီဂျစ်ရောက်သွားတယ်တဲ့မက်တျူးကတော့အရှိအလယ်ပိုင်းမှာပဲသာသနာပြုတဲ့ပီတာကျတော့ရိုမရောက်သွားတယ်တဲ့ဘုရားမေဇမဖီလစ်ကတော့ဖရီဂျီယာရောက်သွားတယ်ဆိုင်မွန်ကတော့ပါရှားမှာပဲနောက်ပြီးတော့သောမတ်စ်ကတော့အိန္ဒိယမှာရောက်တယ်ဆိုတော့တက္ကပါလုံးရောက်သွားကြတယ်သာသနာအောင်မြင်တယ်ဒါမဲ့မြင်းဆက်ချက်မရှိဘူးလားဆိုရင်မြင်းဆက်ချက်ရှိတယ်နောက်ပြီးတော့ဒါကြောင့်မလို့အဲ့ဒီအချိန်ကိုအောင်မြင်တော့တဖို့ဆောင်းပြီးတော့ထွက်သွားတဲ့မြင်းဖြူနဲ့ဘာတို့ကတည်းကပါလေဘာတို့လည်းနေတယ်ပါသူတိုမတ်ကိုဘာလို့နေလဲဘာတို့လို့တတ်တာတိုမတ်တတ်တာဘာတို့လို့မြူဘာတို့လည်းနေတယ်ဘာတို့လည်းနေဆိုတာဟိုတပည့်လို့ပြောရတာအဲ့နာမည်ပေါ့အဲ့သူကသူ့နာမည်တခုရှိနေတာဘာတို့လည်းနေပါလိတရိမထာမည်ဆိုတော့နောက်ပြီးတော့ဒုတိယသစိတ်ဖွင့်တဲ့အခါကျမြင်းကအယောင်ကဘာဖြစ်သွားလဲဖြူရပြီหนีตั๋วดิหนีตั๋วเลยอันนี้เราสู่ดาก็ชิดไตเช่นและใส่เยดุขขันธ์ซาเช่นเราผิดเลยถ้าเจ้าหมูโลไอ้ดุติยะ
ညံအချင်းကခရစ်ဟောအတန်းတော်ဆုတော်ကနေကြည့်မယ်ဆိုရင်ဇောမရှင်ဘုရင်ဒီကပြည်အမျိုးကိုညံဆဲတဲ့ကာလနဲ့တိုင်တယ်တွေ့ချင်းချင်းနေတာပေါ့တွေ့ချင်းတွေ့ရှိပြီးတော့နောက်ပြီးတော့တတိယမြန်ကတတိယတစ်ရက်ရောက်အနှစ်ကြောင့်ဖြစ်သွားတယ်အနှစ်ကြောင့်ဖြစ်ပြီးတော့ဘာဖြစ်သေးလဲလက်မချင်းခွန်းနော်လက်မချင်းခွန်းရှိတယ်နောက်ပြီးတော့တတဝလေးတဲ့မို့ရောမို့ရောတက်ခွက်လားမို့ရောတက်ခွက်လားဂျုံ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 တက်ခွက်ကဟာဂျုံနာရီတပြားနာရီတပြားမို့ရောတုံးခွက်ရတယ်တုံးခွက်ကဒီနိုရီတပြားဒီနိုရီဆိုတာကအဲ့ဒီခက်တုံးကဇောမအင်ပါယာမှာတုံးတဲ့ငွေဇနီးကျွန်တော်ထိုင်းနိုင်ငံမှာဆိုရင်ဘာနဲ့တူဆိုတော့အဲ့ဒီဒီနိုရီတပြားဆိုတာကဘာနဲ့တူနေလဲဆိုတော့တန်မာတဲ့လူယောက်ျားတယောက်ကတနစ်လုံးအလုပ်လုပ်တဲ့အခါကျတော့ဒီနိုရီတပြားပဲရတယ်ဆိုတော့အဖြစ်ပြဒီနိုရီတပြားတနစ်လုံးအလုပ်လုပ်ရမှဂျုံဆန်တစ်ခွက်ပဲရတယ်ကြည့်ကြည့်တာပေါ့ဟုတ်နော်အဲ့ဒီစကလုံးကိုဟောပါလေစီးရီးယားခက်တုံးကစကလုံးအာနေလုံးအာရရလုံးအာပစံနေနေပြီးတော့ဟောအဲ့လောအခါနေပစ္စည်းတံပိုးကြည့်တာစီးရတာပေါ့ဆင်းနေစီးရတယ်ရှင်တော့အတိဘယ်ကဒါကိုဆက်ခဲ့ကဒီအတန်းတော်ရဲ့ဆူတောင်းနဲ့ကြည့်မယ်ဆိုရင်ဒီအတန်းတော်ကဖောက်ပြန်နေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ခရစ်တော်ရဲ့မေတ္တာတရားကဲ့တင်ခြင်းတရားကိုအခမဲ့ဖြစ်ရမယ့်အရာကိုအတင်းတော်ကပြောင်းပြီးတော့အယောင်းအဝယ်လုပ်တဲ့သဘောနဲ့ဖြစ်သွားတယ်ကဲ့တင်ခြင်းကိုယောင်းဝယ်တဲ့သဘောဖြစ်သွားတယ်ဒါမဲ့ဝိညာဉ်တော်နဲ့စပိစီတော့မချိနဲ့ဝိညာဉ်တော်ဆိုတာတန်ခြင်းတော်ဝိညာဉ်တော်တန်ခြင်းတော်ဝိညာဉ်တော်တော့ချိလို့မရဘူးမဖြစ်ရှိနိုင်ဘူးပေါ့နောက်ပြီးတော့သဒုထတစိတ်ကိုဖွင့်တော့အခါမြန်မြန်ကြောင်ကဘာဖြစ်သွားလဲငွဲ့တယ်စီတော့သူကစီတော့သူကဘာဖြစ်လဲမရဏဖြစ်တယ်တဲ့နောက်ပြီးတော့သူ့နောက်မှာဘာကလိုက်လာတယ်မရဏနိုင်ငံကလိုက်လာတယ်ဆိုတော့စီတဲ့လူတွေမရဏလိုက်လာတဲ့လူတွေမရဏဆိုတော့မရဏဆိုတာ hell ရောဆိုတော့အတင်းတော်နဲ့ပတ်သက်လာရင်အတင်းတော်နဲ့ပတ်သက်ပြီးတော့လိလာတဲ့အချိန်မှာသူအတိရအတင်းတော်ဟာซาตานิปลินตอพอมาရောက်ပြီးတော့ဇီဇဘီလအကြောင်းပြတနာတက်နေတဲ့အချိန်မဟုတ်လားဇီဇဘီလပထမကျတော့ဘာလံပြတနာဒုတိယတော့ဇီဇဘီလဖောက်ပြနေတဲ့အချိန်ဆိုတော့အဲ့ဒီအချိန်ကတစိစဒုထတစိရာလေးပဲအတင်းတော်ကိုဖောက်ပြမှုအကြောင်းမရှိတော့ဘူးအဖြူလည်းမဟုတ်တော့ဘူးညီလည်းမဟုတ်တော့ဘူးဘာကြောင်ပြောက်သွားပြီနောက်ပြီးတော့အကြောင်းတွေမျိုးစုံဒီလိုကလည်းစီးတဲ့လူကလည်းမြင်းစီးတဲ့လူကလည်းမာရဏနောက်ကလည်းမာရဏအတင်းတော်ရဲ့ဥဆောင်မှုဥဆောင်တဲ့လူကလည်းမာရဏနောက်လိုက်တဲ့လူကလည်းမာရဏယုံကြည်ခြင်းအားလုံးကလည်းမာရဏဒေါက်ထရင်အားလုံးကအဲ့ဒီအချင်းကိုပေါ်ပြထားတာဖြစ်တယ်ဒါတိနေတုံးလေးအဲ့ပြန်စမအာနေပြီးတော့ကျွန်တော်အနည်းငယ်ဥနာတုံးပြီးတော့စဉ်းစားတော့မယ်ပြန်စမတစိတ်ကိုဖွင့်တဲ့အခါကျတော့ဒီပထမလေးခုကျတော့အဖြူအနီအနက်အမွဲကျတော့တတဝါလေးပါးထဲမှာတပါးစီကဒါပြတယ်နောက်တပါးကဒါပြတယ်နောက်တပါးကဒါပြတယ်လေးပါးကုန်ပြီနောက်တပါးကဒါပြတယ်ဆိုတော့လေးပါးကုန်တဲ့နောက်ပိုင်းမှာပြန်စမတစိတ်ကိုဖွင့်တဲ့အခါကျတော့တတဝါလေးပါးကမပြတော့ဘဲနဲ့ပလင်တော်အောက်၌ရှိတော့ဝိညာဉ်များကိုငါတွေ့တယ်ပလင်တော်ဆိုတဲ့အခါကျတော့ခုနဗျာဒိတ်ကျမ်းအခန်းကြီး၄နဲ့၅မှာဘုရားတခင်ပလင်တော်ဆိုပြီးတော့ယူရတယ်ဟုတ်တယ်မဟုတ်လားဘာကြောင့်လဲဆိုတော့ပလင်တော်ဆိုတာအဲ့ဒီဟာပဲရှိတာလို့ဝိညာဉ်တွေကအဲ့ပလင်တော်အောက်မှာတင်ထားတာအဲ့ဒီပလင်တော်အောက်ဆိုတဲ့အခါကျတော့ပလင်တော်ရဲ့အုပ်စုမှုအောက်မှာရှိတယ်ဆိုရင်လည်းယူလို့ရတယ်နေရာဘာဖြစ်အောက်မှာတင်ထားတယ်ဆိုတဲ့အရာမျိုးတော့မဟုတ်ဘူးပလင်တော်အောက်မှာရှိတော့ဝိညာဉ်တွေကတဲ့တော့ကောင်းဆိုကြတယ်အရှင်ဘုရားတဲ့အရှင်ဘုရားတဲ့ငါတို့ကငါတို့ဒီတက်တီခံချင်းကြောင့်လေဗန်ဖြစ်ချင်းခံတယ်တဲ့ငါတို့ကငါတို့ရဲ့လေဗန်ကိုဖြစ်တော့ပုပ်ကငါတို့ကိုမြန်ဆဲတော့လူဆိုးတွေကိုတရားမရှိရင်ဘယ်နဲ့ဘယ်တော့ကြာဘယ်တော့ကြာထားမလဲထားမလဲ
ဆိုတော့အဓိပ္ပာယ်တရားရှင်ပါတော့ကလေးစားပါတော့ဆိုတဲ့အဓိပ္ပာယ်ရှိတယ်ကလေးစားရှိပါတော့အဲ့ဒါနဲ့ဘုရားတခင်ကဘာပြောလဲမြို့မြို့မြို့စောတိရဲ့တင်တို့နောက်မှာတင်တို့ကဲ့သို့ဘာဖြစ်လဲလေဘင်းဖြစ်ခံပြီးတော့ပြည့်စုံခြင်းတို့ရောက်မဲ့လို့တချို့စီးသေးတယ်ဒါတွေကိုဆောင်းရောက်မယ်တရားမရှိရင်သေးဘူးဆိုပြီးတော့သူတို့ကိုဖြူတော်ဝတ်လုံပြေးလိုက်တယ်ဖြူတော်ဝတ်လုံဆိုတာဘာလဲခရစ်တော်ရဲ့ဖြောင့်မခြင်းပြေးလိုက်တယ်ဆိုတော့အဲ့ဒီအချင်းကတထောင်းခေါင်းအာ1519လောက်ကနေပြီးတော့စားပြီးတော့ကျွန်တော်တွေ့ရတဲ့အခါကျတော့ဟောဒီအတန်းတော်နဲ့ဆူတောင်းနဲ့ကြည့်လို့ရှိရ1519ကနေ1960နှစ်တိကဟောပြုပြင်ကြီးခက်မဟုတ်လားအဲ့ဒီတော်တွင်းမှာပြုပြင်ကြီးခက်တုန်းကအတိတ်ခံတဲ့ခရီးရမရှိဘူးလားရှိတယ်ဟောကျွန်တော်ပြုပြင်ကြီးခက်အကြောင်းဆွေးနွေးတဲ့အချိန်တုန်းကSaint Bartholomew's Day Massacre September 24ရက်ကနေပြီးတော့ October 3ရက်နေ့အထိတစ်ရက်မှာပြင်းပြအားဖြင့်တနေရာမှာတုံးထောင်ပြီးရယ်ကက်သလစ်အတင်းတော်ကမှတ်တမ်းတင်တဲ့အရာရှင်တုံးတောင်းလောက်ပြီးတယ်လို့ပြောတယ်ဆိုတော့တနေရာမှာပဲပြင်းတစ်မှာပဲပြင်းတစ်မှာပဲတုံးတောင်းလောက်ပြီးတယ်ပေါ့ဆိုတော့တခြားနေရာမှာရှိတဲ့ဟာတွေလည်းရှိသေးတာပေါ့ဆိုတော့အဒီပေကအတိတ်ကတည်းကလူတွေကတရားရှင်ချင်းတောင်းတယ်ဒါနဲ့တရားရှင်ချင်းတော့တရားရှင်ကအေးဒီဦးဆိုတော့ဒီညမှာပြင်စမတစေရဲ့ထူးခြားမှုကပါလဲတရားရှင်ချင်းတောင်းတယ်ရလားမရဘူးမရဘူးဘာကြောင့်မရလဲခဏအဆောင်ဘူးခဏတစ်ခေချေဆက်ပြီးတော့ခဏတော့ခဏအဆောင်ဘူးလေခဏဆောင်ဆိုတာဘာကိုဆောင်ခိုင်းတာချိန်ဆွဲခရစ်တော်ကြားလာခြင်းကိုခရစ်တော်ကြားလာတော့တရားစီရင်ခြင်းသူတို့တောင်းတာပါလေတရားစီရင်ခြင်းဘုရားကပြီးလားမပြီးဘူးဘာပြီးလဲဖြူတော်ဝတ်လုံးပြီးတယ်အဲ့ဒီဖြူတော်ဝတ်လုံးပြီးရပြန်ဘာကိုပြောလိုက်လဲခဏဆောင်နေဦးဆိုတော့တရားစီရင်တဲ့တရားရှင်ဘုရားခဏဆောင်ဘူးဆိုတော့အဓိပ္ပာယ်ရှိတယ်။ဟုတ်တယ်နော်။ခဏပြီးရင်တရားရှင်ရမယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်။ဆိုတော့အဲ့ဒါကအကြရလား။ဟုတ်တယ်။ဟုတ်ပြီ။ Now သတ္တမတစိဖွန်တော်ခါနာရဲ့သူတငယ်ဒီသတ္တမတစိဖွန်တော်ခါနာနံပါတ်၄ဘာဖြစ်လဲ။ငါလျင်လို့တယ်။ဟုတ်ကဲ့။နီမဲတယ်တုံလာလာနီလေတွေးကြတော့ဖြစ်တယ်နောက်ပြီးတော့ကျဲချွေချွေတယ်ကျဲချွေတယ်နောက်ပြီးတော့တောင်များဆာဆောင်ကောင်းကင်ကဆာဆောင်လေးတကယ်တော့ဘိုးကောင်းကင်ကလိမ့်ပြီးတော့နောက်ပြီးတော့ဟောလူတွေကဟောပြောတယ်တောင်တောင်ကြီးเจ้าကြီးတို့ပေါ်မှာကြပါတောင်စုကြတယ်ဆိုတော့ရဲ့ဒါဆိုရင်စက္ကမတစိဘဲချင်ကဖွန်တယ်ဆိုတဲ့အရာကိုကျွန်တော်ရှားတော့လေစက္ကမတစိကိုဘဲချင်ကနေစဖွန်လဲဆိုတော့ကျွန်တော်ငလျင်လောက်တာကိုဇာဇွန်ဒီထဲမှာအများကြီးရှိတယ်အဲဒီ30လေးခုနှစ်မှလည်းပွန်ပေမှာငလျင်လောက်တယ်ဒါမဲ့အဲဒီနောက်ပိုင်းဒီဟိုပြပြန်ကြီးခက်နောက်ပိုင်းငလျင်လောက်တာကနံပါတ်1အပြင်းထန်ဆုံးက1955ခုနှစ်မှာမလျင်လို့ပေါ်တူဂီနိုင်ငံလစ်ဘွန်မြို့မှာမလျင်လို့တယ်9မိနစ်ကြာတယ်လူပေါင်း600000လောက်ပြည်ကြီးပျက်စီးသွားတယ်ဘယ်လောက်နှုန်းနဲ့လဲဟမ်တနိုင်ဘယ်လောက်နှုန်းနဲ့သူကရစ်စတာစကဲလာခလစ်နေပါလို့ရှိတယ်လို့ပြောတယ်ရစ်စတာစကဲလာ6ဆိုရင်တော်တော်လေးဟိုပြင်းထန်နေတယ်ဒါပေမဲ့အဲ့ဒီတခါကျတော့คนนี้เล่าจอดตัวเราสรุปเอราดาวุติชินาภิญ1955นอกไปมาสัทธมะตะเสกพ่นดีลูกอยู่ไม่อยากล่ะอยากได้อยากได้นับพี่แล้วตะเสกแท้มาเว้ย1400เนี่ยหมอ1900เนี่ย40คุณเมลมาเนี่ยเมตัวเลยนี่อาจารย์ไม่พี่หรอกမနေ့စနေရနေ့တဖြည်းဖြည်းအယောင်မြင်ပြီးတော့နောက်မြတ်ဖြစ်သွားတယ်သူကြာပြီးတော့ဖြစ်သွားတယ်ဟ
နောက်ပြီးတော့အဲ့ဒီညမှာပဲမေလ19ဆိုတော့လဆော့ဖြစ်တယ်လဆော့ဖြစ်ပြီနဲ့တနာရီနနာရီလောက်ကြာရင်လထွက်လာတယ်မဟုတ်လားလတော့ထွက်လာတယ်ဒါမဲ့တွေးကြတော့ညရဲ့လနေတာညရဲ့တာတွေ့ဘူးလားတွေ့ရဘူးလေကျွန်တော်တွေ့ဘူးလေဘယ်လိုကတွေ့ဘူးလားအနေနဲ့တွေ့ဘူးလေလာတော့ကျွန်တော်တွေ့ဘူးလေမပြောပါမရှိပါဘူး94လာမွေးသေးဘူး94လာဆာ94မဟုတ်ဘူးနှထောင်းခုနှစ်နှထောင်းခုနှစ်မှာဟိုတိတော့ပြောဖို့တော့မကောင်းဘူးပေါ့ဗျာကျွန်တော်မြန်မာနိုင်ငံမှာဟိုတန်ဃာတော်ကြီးကအီချမ်းဆိုတော့ဟိုမေတ္တာပို့တယ်မေတ္တာပို့တဲ့အခါကျတော့နိုင်ငံတော်ဆွေရကသူတို့ကိုဟိုဟိုဘယ်လိုလဲချင်းကပ်ပြီးတော့မလို့ကြပါနဲ့နိုင်ငံတော်မငယ်မတက်ဖြစ်မှာဆိုလို့ဆိုပြောသူတို့ချောင်းဖြတ်တယ်ချောင်းဖြတ်တဲ့အခါကျတော့ဟိုသူရဦးမြင့်မောင်ဦးမြင့်မောင်တာတနာရေးဝန်ကြီးကဟိုကြွားဖြောင်းဖြတ်တယ်ဒါမှဆက်နဲ့ကြွားဖြောင်းဖြတ်တယ်မရတဲ့အခါကျတော့အာနာဆက်နဲ့ကျွန်တော်ဖြည့်ရှင်းပါမယ်ဆိုပြီးတော့ကြောင်ညာလိုက်တယ်ကြောင်ညာလိုက်တဲ့နောက်မှာလကကျွန်တော်ကဗီယိုရဲ့မဲတန်းနားထောင်ပြီးတော့နားထောင်ရင်းနဲ့ဟိုလထွက်လာတာတွေ့ရတွေ့တဲ့အခါကျတော့အမြင်အောင်ကြီးဖြစ်နေအာဒီနမိတ်တော့မကောင်းလို့ထင်တယ်ကျွန်တော်စိတ်ထဲမှာတွတ်ထားတာပေါ့တကယ်ပဲအဲ့ဒီနောက်ပိုင်းမှာတန်ဃာတော်တွေကိုရေဆက်ဆက်မဟုတ်ဘူးကျွန်တော်ကဟိုလက်မခံဘူးဘာလို့လဲဆိုရင်တကပါလို့အတွက်ပြောတာမြန်မာနိုင်ငံတနင်္ဂနွေအတိုင်းကတော့မဟုတ်ဘူးကျွန်တော်နိုင်ငံတွေမှာตายရနေတယ်မဟုတ်ကျွန်တော်ဆိုလိုတာကလအမီရောင်ရှိတာတွေ့ဘူးတလားဆိုတဲ့အဲ့ဒီမျိုးကတဘောလေးပြောရမှာတော့ဒီတော့ပြီးတော့လာဆိုတာတကဘာလုံးဆိုတာမရှိနိုင်ဘူး။ဒီဖက်မှာလာဆိုဘယ်လားဒီဖက်မှာမတွေ့ရအောင်တချင်ချဲမှာပဲတချင်မှာမမြင်နိုင်ရဘူးလေ။ဒါဆိုဒီမှာကျွန်မထင်တာလေကျဆက်တဲ့မှာတကဘာလုံးအတွက်ပြောပြောထားတာ။နိုင်ငံတစ်နိုင်ငံဖြစ်မှာပဲဟိုဒီနိုင်ငံဖြစ်လိုက်ဟိုဟိုဒီမှာညဆိုဘက်မှာနေလေ။ဟုတ်ပြီ။ဟုတ်ပြီ။ဆရာကကျွန်တော်ထပ်ဆင်းလေ။ကျွန်တော်ထပ်ဆင်းလေ။ဒီဖက်အခြေအနေနိုင်ငံကြီးလက်က1980ခုနှစ်မေလ19ရက်နေ့ညမှာလာนี่เยอะนี่แหละนับพี่တော့ตะท้องซิจา33ธันวาคมละมาเจจุยเลยโอ้ยจุยว่าเป็นคุณยาติอ่ะอุ๊ยอ่ะดูจ๋าเลยมาเจอแล้วเอเจจุยเลยเนเนติติลีล่ะเอเจจุยอ่ะเจจุยอ่ะโหมาปัดท่าอ่ะดิเจอ่ะไอ้เจจุยโหอบาเป็นแหละโหเต็มบ่ตะพานเป็นกูโหมันไม่เป็นดิเนี่ยเชิงมาตามเนี่ยลิมุนไตไตแต่คาจ้ะล้นถั่วตะลูอ่ะเจ๊เจ๊ก็จี้จี้แหละติ๊ดๆเลยอ๋ออวิซี่สรแล้วติ๊ดๆเลยแบบเนี้ยอ่ะคือบ้าช่างโหอันนี้อันนี้อ่ะนี่จี้พอมาปุ๊บจ๋าไอ้อ่ะเนี่ยมีมีจี้တော့မချိဘူးတကဘာတော့ရှိမြေจี้တော့မချိဘူးဆယ်ကဘာတော့ရှိနောက်ပြီးတော့ဒုတ်နေထောက်ဒီတော့ကျွန်တော်ပြောမယ်เจ๊จุยดาကိုနောက်ထပ်တွေ့ဘူးจ๋าလားတွေ့ဘူးจ๋าအပန်းနဲ့တွေ့ပြီမဟုတ်1900နဲ့98 ဒီဇင်ဘာ99ဇန်နဝါရီလမှာကျပြန်ကျွေတယ်။အော်ညနေမနေ့တနာရနေ၄နာရီကြာမှာတွေ့ရတယ်။အဲ့ဒါကိုမြန်မာနိုင်ငံ MRTV မြန်မာ TV ထဲကနေတောင်းမှလွန့်ပြီးတယ်။ဆိုတော့အော်ခုနဆီမမြည်တာတခါကျွေတာနဲ့ပြီးသွားတယ်လားနောက်ထပ်မကျွေဟောဒီနမိတ်ကြီးမပေါ်လာနိုင်ဘူးလားမနမေကြီးကတခါသေးနဲ့ပြတာမဟုတ်ထတ်ဆင်းထတ်ဆင်းထတ်ဆင်းဖြစ်နိုင်တယ်။ဆိုတော့အဲ့ဒါတခုတွေ့ရတယ်။ဒါဆိုရင်ဒါက1400နဲ့1998လောင်ခဲ့တဲ့လစ်ပေါင်း20လောက်တုန်းကပေါ့။20လောက်ရှိပါလားနော်။ရှိတယ်။အဲ20လောက်1800ဆိုတော့34နှစ်လောက်တုန်းကနောက်ဆုံးဆိုရင်ဆိုတော့အဲ့ဒီအထိတော့ကျွန်တော်တွေ့ရတယ်။ကောင်းကင်စာဆောင်လေးလေဒီလားကောင်းကင်စာဆောင်မလေးဒီဘူးလားဆုံးတင်တယ်ဒီကောင်းကင်စာဆောင်မလေးကကောင်းကင်စာဆောင်မလေးဒီဘူးလူတွေကကြွေးကြော်ပြီးတော့တောင်းဒီပေါ်မှာငါတို့ပေါ်မှာဖြိပါဆိုပြီးတော့ကြွေးကြော်ပြီလားမကြွေးကြော်သေးဘူးဟုတ်ပြီအဲ့ဒါကိုဆက်လိုက်မယ်ဆိုရင်တခုပြီးတခုဒါကဒီမှာထားမယ်တစ်ကနစ်ကဒီမှာထားမယ်တွန်းကဒီမှာထားမယ်လေးကဒီမှာထားမယ်နောက်ပြီးတော့နောက်ထပ်လေးနဲ့နောက်ဆက်တွဲရဒီလားဒီနားလောက်မှာထားမယ်1998နဲ့99မှာထားမယ်ဆိုရင်နောက်ဟုတ်ကျွန်တော်တော့နှထောင်းမယ်ဆက်သွင်းဖြစ်ဆက်သွင်းဖြစ်ပြီဆိုတော့ကျွန်တော်တို့နေတဲ့အချိန်က
ကျဲလေးချွေပြီးပြီအာဆာဆောင်လေးနဲ့ဆာဆောင်ကတော့မလိပ်သေးဘူးကျွန်တော်ကြည်ကြည်တာတွေပါနေတော့ဒါပေမဲ့ဘယ်ချင်းဆာဆောင်လိမ့်မလဲဆိုတာကျွန်တော်မသိဘူးဆာမောက်ပြီးလာပြီဒီဘက်တော့ကအော်ဒီဘက်ကမနေ့ကလာဆောင်ဆာမောက်မြည်တဲ့နေခွန်အဲ့ဒါကျွန်တော်ဘယ်ချင်းကြောက်ကြောက်လဲဆိုတော့ကျွန်တော်ကပညာရောက်တယ်ဆိုတော့ပညာဆာဆောင်လေးနဲ့ပြန်လို့တနည်းအားဖြင့်ပြောမယ်ဆိုရင်ဆာဆောင်လိမ့်တာနဲ့လူဒီအော်ကြီးကျယ်အော်တဲ့အဖြစ်ပြက်ကခွင့်တော်ကြွလာတဲ့အချိန်မှာဖြစ်ပြက်တဲ့အဖြစ်ပြက်နဲ့ဆက်တူထပ်မှဖြစ်တယ်။ကန့်နေပြီကန့်နေပြီဖြင်းချင်းကန့်နေပြီဆိုတော့ကျွန်တော်တို့ဒီနေရာဒီနေရာလောက်မှရောက်သွားတာပေါ့2013လက်ရှိတော့နေပါလာမှာじゃဆိုတော့ဒီလောက်ကြာနေမလဲဆိုတာကျွန်တော်တို့လည်းခံမလို့မရဘူး။ဒါမဲ့ဟိုမိုက်တိုင်အပြင်ခေးစထွက်တဲ့အချိန်ကစပြီးတော့တော်တော်စီရင်တော်တော်လေးကိုအလန်းဝေးသွားပြီ။ဆိုတော့ဒီဆုံးရောက်နေမှလည်းအဲ့ဒီကြားထဲမှာကိုတိပောင်းမနေကြအောင်ဟာထောင်ပြည့်နေပြီဒီကြားမှာဘယ်တော့ကြောင်းမလဲဆိုတော့ကျွန်တော်ခတ်မှလို့နေရဒီဆောင်းကြားကြားနေပြီးခဲ့တဲ့ဟာတွေကြည့်ရင်တော့နှစ်ပေါင်း100 200 300 500ခြေလောက်ပဲกว่าတဲ့ကြောင်းဆရာပြောသလိုတစ်ထောင်ချီတဲ့နှစ်ပေါင်းတော့မဟုတ်တော့ဘူးဆိုတော့ကျွန်တော်ခတ်မှလို့ရတယ်ပြီးခဲ့တဲ့နှစ်တွေကြည့်မယ်ဆိုပြောတာเนาะပြီးခဲ့တဲ့နှစ်တွေကပထမသစိတ်ဖွင့်တဲ့အချိန်နဲ့ဒုတိယသစိတ်ဖွင့်တဲ့အချိန်ကဆက်လို့တွေ့ရတော့မထဆက်တော့ဘူး90ခွေရခုနှစ်90လောက်ပဲ squad တယ်ဒုတိယဒဇိတ်နဲ့တတိယဒဇိတ်ဖွင့်တဲ့ချိန်နှစ်ပေါင်း300လောက်กว่า200လောက်ပဲ squad တယ်အဲ့လိုတက်ကြည့်လိုက်အခု2013လေးဟိုကနေဘယ်လောက်กว่าပဲနှစ်ပေါင်းဘယ်လောက်ပဲ1990ကနေပြီးတော့မှဟို2013နှစ်ပေါင်း200ကျော်ပြီလေနှစ်ပေါင်း200ကျော်နှစ်ပေါင်း200ကျော်ဝေး squad တယ်နှစ်ပေါင်း200ကျော်ဒီဘက်မှာကိုရဖြာလာမဲ့အချိန်ကစီစာချက်လာမဲ့အချိန်ကဒီ2013မှာဒီမျိုးမှာဒီစီစဉ်လာမဲ့အချိန်ကတော့ဒါဟိုတွက်ချက်လုံးတော့မရဘူးပေါ့တချက်ကိုပုပ္ပန်နမိတ်ကိုပြန်ကြည့်ရမလို့ပုပ္ပန်နမိတ်ပုပ္ပန်နမိတ်ဘာဖြစ်ရဘာဖြစ်မလို့ပြောဒါညွှန်တာလေပုပ္ပန်နမိတ်ထဲမှာငလျင်လောက်တာလည်းပြည့်စုံသွားပြီမိမဲတာလည်းပြည့်စုံသွားပြီလသွေးဖြစ်တာလည်းနဲ့ပြည့်စုံသွားပြီကြဲကြွေတာလည်းပြည့်စုံသွားပြီကျွန်တော်ပြောရမလား now ဆာဆောင်လိုက်တာပဲလို့တော့တယ်တင်ပေါ်အော်အော်သုံးခါဆွဲသွားပြီလို့အော်အော်သုံးချက်ဆွဲသွားပြီဟုတ်ပြီထွက်ဖို့ပဲလို့တော့လားအဲ့ဒါကိုတိတဲ့နောက်ပိုင်းမှာကျွန်တော်တို့ဘယ်နေရာရောက်သွားလဲဆိုတာကျွန်တော်ခံမှန်းလို့ရတယ်အရေးကြီးတဲ့အချက်တခုရှိသေးတယ်အရေးကြီးတဲ့အချက်တခုရှိသေးတယ်အဲ့ဒီအရေးကြီးတဲ့အချက်ကဘာလို့ဆိုတော့ဟိုပြန်စမတစိတ်ဖွင့်နေတဲ့အချိန်လုံးကတရားစီရင်ခြင်းကိုတောင်းနေတဲ့လူကခဏဆောင်အောင်ဆိုတော့ခဏဆောင်အောင်ဆိုတော့ပြောထားခြင်းခံတယ်ဆိုတော့တရားချီစီရင်ခြင်းတာ blessingsเบเชมาซามาเลยสุดะมีคนนี้ตะคู่จังดิไอ้มีคนนี้ตะคู่กูเจอเราก็เออเราคงมาเลย2013นอกมาไปละเลยโอ้ไอ้ซาซอเล่ไอ้นี่ซาซอเล่ซาซอเล่ซาซอเล่เจนจ้าอ๋อไอ้หลูแลไม่รู้ทีกูหลูแลไม่รู้ทีสุดะเสร็จแท้มามีคนแม่ทาไล่เบเชงก็ซะพี่รอขณะเอาเปล่าดากูพยาธิกันนะขณะเอาไปเปล่าအဲ့ဒီခဏဆိုတဲ့အရာကိုဒီအချိန်မှာစမယ်လို့ဆိုတာကိုကျွန်တော်တကယ်တမ်းဆိုရင်ဗျာဒိတ်ချန်ခွန်နိနဲ့ဆက်လေးမှာကျွန်တော်အဲ့ဒီအကွက်လေးကိုပေါ်ထုတ်လိုက်တယ်ဟုတ်ပြီနော်ဆိုတော့ပဇိတ်ခုနှစ်ခုကအဲ့လိုသဘောတရားရှိပြီးတော့ဒါပဇိတ်စတ္တမအမြောက်ပဲဖြစ်သေးတယ်မဟုတ်လားတတ္တမပဇိတ်ဖွင့်တဲ့အခါမှာတဲ့ကောင်းကင်နိုင်ငံကပါတိကြလေနိုင်ဝဲအိတ်စစ်တယ်အေးအဲ့ဒီမှာအဲ့ဒီတို့ကျွန်တော်ကောင်းကင်နိုင်ငံဟိုနိုင်ဝဲတိတ်စစ်တယ်ဆိုတော့ဘာကြောင့်တိတ်စစ်တာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဗျာဒိတ်ကျန်းလေးနဲ့ငားလိတ်လာတော့ကဖယားတခင်ရဲ့ပလင်တော်မှာနိညမပြတ်တတဝါလေးပါးနေနောက်ပြီးတော့တတိကြီးသူ24ပါးနေကောင်းကင်တမန်ကြီးနိညမပြတ်ပြတ်ဝတ်ကူးကွယ်ပြီးတော့တချင်းစုံနေကြတယ်မဟုတ်လားဟုတ်တယ်တချင်းလုံးစုံရံတန်ကြာဒါမလို့အခုကြတော့တိတ်ပါရတ်တိတ်သွားပြီတိတ်သွားပြီဆိုတဲ့အခါကျတော့ဟိုကျွန်တော်အမျိုးမျိုးထင်ကြီးပြလို့ရတာပေါ့ဘာကြောင့်လဲဆိုတော့တခင်ခရစ်တော်ကြွလာလို့ကောင်းကင်တမန်များလိုက်ပါလာတဲ့အတွက်ကြောင့်ကောင်းကင်မှာကောင်းကင်တမန်များမရှိလို့ဆိုပြီးတော့တွတ်လို့လည်းရတယ်ဒါပေမဲ့အတိအကျဖြေရတော့ကျွန်တော်လည်းမရှိပါဘူးစာစာထဲမှာလည်းမပေါ်ပြဘူးဆိုတော့အဲ့လိုဖြစ်တဲ့အခါကျတော့ဗျာဒိတ်ကျန်အခန်းကြီး10အငယ်1မှာတတ္တမပဇိဖွင့်တဲ့အခါကျတော့ကောင်းကင်ကလည်းတိတ်ဆိတ်သွားပြီဆိုတော့ပြီးသွားပြီပေါ့ဆိုတော့ပဇိခုနကခုမြောက်ကအဆုံးသတ်တာဖြစ်တယ်လို့
အတဲတော့ခုနခုမြောက်ရလဲအဆုံးတတ်တာရှိတယ်ဆိုတော့ခုနှစ်အပြင်ဘာမှမရှိတော့ဘူးဆိုတော့အတဲတော့ခုနပါနဲ့တစိခုနခုကစင်တူယူမာလေးဒီလိုသွားတယ်တမလို့ပြန်စမတစိကဆပြီးတော့ဒီနောက်ပိုင်းမှာအချင်းတိကျခွဲခြားမှုမရှိတော့ပြည့်ပြတ်တာခွဲခြားတာမရှိတော့ဆိုတော့စထမတစိကြီးပထမပိုင်းတင်းနေတုံးလေးငါတင်းနေတုံးလေးအချီကခရစ်တော်ကြွလာဖို့နီးကတ်တဲ့အကြောင်းကိုဖော်ပြတယ်နမိတ်လက္ခဏာတွေဖြစ်တယ်အဲ့ဒီနမိတ်လက္ခဏာတွေကမှာ34မှာလည်းဖော်ပြထားတယ်မှာ34မှာဖော်ပြထားတော့မှာ34အငယ်29ကနေ30တိဖတ်လို့ရှိရင်တင်းတို့ဒီဤပုပ္ပနမိတ်လက္ခဏာများကိုမြင်တွေ့တော့ခါနိုင်လူသားတော်ဒီတကဝအနာတယောင်နီးကတ်လာပြီဆိုတာပြမကြလောလို့ပြောယေရှုခရစ်တော်ကတကဝအနာတယောင်နီးကတ်လာပြီဆိုတာပြမပြကြလောအဲ့လိုပဲပြောဒါမဲ့အချင်းနာရီနဲ့ပတ်သက်ပြီးတော့ခေါင်းငယ်တမလည်းမတည်ဘူးသားတော်ကလည်းမတည်ဘူးခမဲတော်ကဘာပဲတည်တယ်လို့ပြောတာဆိုတော့အတိအပြာကျွန်တော်တို့အချင်းခန့်မှန်းဘူးနောက်ပြီးတော့ခုနှစ်ခန့်မှန်းဘူးကြတော့ကျွန်တော်မှခွင့်မရှိဘူးပဲဖြစ်ကျွန်တော်ရဲ့လောဘခွင့်မဖြစ်ဖြစ်တော့တစိခွန်ခုကအဲ့ဒါဖြစ်တယ်အကြောင်းကိုတော့ဒီညနေတော့နဲ့ဆက်နောက်ပြတော့နော်ဟာဘယ်လိုလုပ်လို့လဲဆရာကျွန်တော်လည်းဟုတ်လားအော်ဒီမှာအိမ်မှာလာလို့ဆရာမနိုင်ဘူးနော်